ကျွန်တော်ဒီနေ့လက်ဆင့်ကမ်းနေတာကဒီမလာခင်လေးတွင်ကျွန်တော်ဆရာဇော်ကြီးစာပေါင်းစုပထမတွဲဖတ်လိုက်တော့ဖတ်ပြီးသားဆောင်းမကိုကျွန်တော်ပြန်ဖတ်လိုက်အဲ့ဒီမှာသဘောကျလွန်းလို့နော်ရှိုင်းလို့ပြရင်ဒါလေးပြောမယ်ဆိုပြီးတော့ကျွန်တော်မှတ်စုထုတ်လာခဲ့နော်အမှန်ကတော့ဒါလေးနဲ့လုတ်ပြီးတော့ပြလိုက်ပို့ပြီးတော့ရှင်းသွားနိုင်ဟမ်ဆရာဇော်ကြီးရဲ့ဆောင်းမဆရာဇော်ကြီးကိုကျွန်တော်သိတာကမတ်ပေတာကဗျာနော်အာပြီးတော့ပလေတိုနေသားပဲနော်ဒီဆောင်းမအတွေးခေါ်နဲ့ပတ်သက်တဲ့အစည်းကြီးတာလေတအားလှဆရာဇော်ကြီးဘာသွားတွေ့လဲဆိုတော့ကျွန်တော်ကဒီမှာသူတို့ညီနောင်နှင့်ကျွန်တော်ဆိုဲ့ဆောင်းပါလေးเนาะပြန်ဖတ်ကြည့်ပါအောင်လိုင်ဘရီကငှားပြီးတော့เนาะကိုယ်တိုင်ဖတ်ကြည့်ပြီးတော့ကိုယ်တိုင်ခန်းစားပြီးတော့ကိုယ်တိုင်ဟို analyze လုပ်လိုက်ပို့ပြီးတော့တမှုရှိပါဖတ်ကြည့်ပါเนาะဒါအလုတ်ပေးတရားတော့ဆိုတော့အဲ့ဒါပေါ့ဗျာเนาะဖတ်ကြည့်ပါဆိုတော့အလုတ်ပေးတယ်เนาะဒါပေမဲ့ကျွန်တော်အခုနည်းနည်းလေးကျွန်တော်နမူနာအမီးလေးပေးမယ်သူတို့ညီနောင်နှင့်ကျွန်တော်တဲ့သူတို့ညီနောင်ဆိုတော့ဘယ်သူလဲဆိုတော့ကာယစာကြီးနဲ့ကာယစာကြီးဒါဆိုသိပြီเนาะကျွန်တော်တို့ကဟာလာဟိုတကောင်းအပီယာစာတို့ဗမာသားကြီးမျိုးဟာမို့မညှို့ကုန်တေစာတတ်လိုက်ကြတာအဖေနဲ့သားတွေအဲ့မှာအကိုကြီးကတတ်အလားဦးကြီးကိုတူအပ်တတ်နေနော်တကောင်းတို့ဗမာသားကြီးမျိုးတွေစောကုန်ကြတာအဲ့မှာအဲ့တော့ဆရာကြီးရေးထတာစဉ်းစားမိတိုင်းစဉ်းစားမိတိုင်းနဲ့သူတို့ညီနောင်ဆိုတာကကာဇာကြီးနဲ့ကာဇာငယ်ဖြစ်ပါတယ်အဲ့ဒီကာဇာကြီးနဲ့ကာဇာငယ်အကြောင်းကိုစဉ်းစားမိတိုင်းကျွန်တော်ဟာတဲ့ကျွန်တော်ဆိုတာဆရာစောကြီးသူ့ကိုသူပြောတယ်ကျွန်တော်ဟာတဲ့တကောင်းပြည်ရဲ့နိုင်ငံရေးဝါဒနဲ့နိုင်ငံရေးလမ်းစဉ်တွေကျွန်တော်အင်မတန်ရင်လေးလာပါလေတကောင်းပြည်ကိုဆရာစော်ကြီးပြောနေတာနော်အဲ့တော့ဇာလန်ကတော့တည်ပြီးသားပဲအဘိယာစာမင်းကြီးမကြမ်းမမာဖြစ်တဲ့အခါကျတော့ညီနောင်နှစ်ပါးလမ်းလူကြစစ်ခင်းရမယ်ပြင်းတယ်အကြီးနဲ့အငယ်နဲ့အဲ့မှာမူးမတ်တွေကနေပြီးတော့နောင်ကြီးတို့ကိုရောတို့မလုပ်ကြပါနဲ့စစ်မထိုးကြပါနဲ့နော်စစ်မထိုးကြပါနဲ့ကုသိုလ်စစ်ပဲထိုးပါလက်နက်စစ်လက်ယုံစစ်မထိုးကြပါနဲ့ကုသိုလ်စစ်ထိုးဆိုတာဘာလဲမန်တက်ဆောက်လိုက်ပါတညာတဲ့နဲ့အပီးဆောက်နေတဲ့သူချင်းနှပ်ပါမယ်သိတဲ့အတိုင်းပဲကာဇာငယ်ကတညာတဲ့နဲ့အပီးဆောက်လိုက်တယ်မနဲ့ဝင်းလင်းတော့ကြည့်တော့ကာဇာကြီးကတကယ်မန်တက်ဆိုတော့အခန့်ခန့်ကြီးတွေချာနာဟုတ်ဗျနော်ဟိုကမန်တက်ဖြစ်ပြီးတော့ဆိုပြပြပြဆိုလုတော့မနဲ့မန်တက်ကတော့ဖြစ်တော့ဖြစ်သွားတယ်ဆူကောမန်တက်ပေါ့နော်ဖြစ်တော့ဖြစ်သွားတယ်ကာဇာကြီးကမန်တက်ကြီးကမပြီးဘူးပနဲ့လောက်ပဲရှိသေးတယ်သူကအခန့်ခန့်ကြီးချာအဲ့တော့မန်တက်ပြီးအောင်ဆောက်သွားနိုင်တဲ့ကာဇာငယ်ကိုချင်းနှပ်လိုက်ကာဇာကြီးကထွက်သွားတယ်ဒါပဲအဲ့ဒီဇာလန်လေးကိုကြည့်ပြီးတော့တဲ့နော်နားထောင်ပြီးတော့ဆရာစော်ကြီးကကျွန်တော်ငယ်စဉ်တော့ကာဇာငယ်ဟာပိုင်လိုက်လေကွာညံသွားလိုက်လေကွာလုတ်တက်လိုက်လေကွာနော်ကာဇာငယ်ဖြတ်ထွန်းညံတဲကောင်းမလားဟေးလို့ကာဇာငယ်ကိုကျွန်တော်ချီးကျူးမိပါတယ်ဒါပေမဲ့တဲ့နောက်ကြတော့ကျွန်တော်ကာဇာငယ်ကိုနည်းနည်းတန်ရရရှိလာတယ်တဲ့သူ့အပြုတ်မှုတွေကြည့်ပြီးကျွန်တော်စိတ်ထဲမှာအတွေးတွေဝင်လာတယ်အဲ့ဒီကနေပြီးတော့တခါကျွန်တော်တကောင်းပြည်ရဲ့နိုင်ငံရေးခြိလှန့်တဲ့နိုင်ငံရေးဝါဒကိုကျွန်တော်ရှင်းကြည့်လိုက်တယ်။အဲ့ဒီတော့ဘာဖြစ်ဆိုတော့အဖေကိုသားကတတ်တယ်။အကိုကြီးကတတ်တယ်။ဦးကြီးကတူကတတ်တယ်။အဲ့လိုတတ်တယ်တတ်ပြီးတော့ထင်းထန်းနေရယူရတယ်။အဲ့ဒါကြီးကခေစားနေတော့ဒီလိုပဲတကောင်းမှလည်းနော်ကာဇာငယ်ကကာဇာကြီးကိုဓာချင်းချင်းထားလိုက်တယ်။သူ့ကိုပုံကမ်းမယ်။အဲ့မှာဆရာစော်ကြီးတွေးတာအဘိယာစာကြီးနာမကျန်းဖြစ်စဉ်လေကွာကာဇာငယ်ဟာကျူပြီးတော့နောက်ပိုင်းဆက်ပုံးခုတ်ပြီးအစည်းအဝေးတွေတွေလုပ်ချင်လုပ်ထားလိုက်မယ်။မူးမတ်တွေနဲ့တိုင်ပင်ပြီးတော့သူ့လူတွေဆိုအိတ်ထဲသွင်းထားမှာမုတ်ကျွေးပြီးအိတ်ထဲထည့်တာပေါ့ဗျ။เนาะကာဇာကြီးကတော့ရိုးကြီးပဲငါကအကြီးပဲအချိန်တန်ငါထိန်းနိုင်ရမှာပဲဆိုအေးစည်းစည်းနေလိုက်မယ်။เนาะဒါပေမဲ့ကာဇာငယ်ကအဲ့လိုဓာချင်းချင်းလိုက်တဲ့ခါကျသူဘာမှတတ်နိုင်တော့ဘူး။အဲ့မှာကိုရှေဝန်နေပြောတဲ့ကုသိုလ်စစ်ထိုးပါမန္တဆောက်ပါဘူးပဲသူနားမထောင်ချင်မဲနားထောင်လိုက်ရတယ်။အဲနဲ့ဆရာစော်ကြီးဆက်တွေ့တယ်ကံစားငယ်ညံကောင်းတော့မှန်ပါလေ။ဒါမဲ့ तू ဆောက်လိုက်တဲ့မန္တကကြည့်လိုက်တဲ့ခါကျတော့အဖြစ်ပဲ။ဝါလေးထောင်ပြီးတော့အဖြူလေးတုပ်ပြီးထုံးလေးတုပ်ပြီးတော့ဒီလိုလေးကာလိုက်တာအမိုးလေးမိုးလိုက်ဒါပဲ။အဲ့ဒီမန္တကဘယ်တော့ခံပါလဲ။တလနှစ်လပေါ့ခံလိုက်ရင်။တကောင်းပြည်ရဲ့လေမိုးနဲ့ဆိုရင်ဒီမန္တပြက်မှာပဲ။အဲ့ဒီမန္တကအလှူပေးလို့လည်းမရဘူး။ဘာမှလုပ်လို့မရတဲ့ပြရုပ်မန္တကြီးပဲ။အဲ့တော့ဆရာစော်ကြီးဆက်တွေ့တယ်အဲ့တော့ကာဇာငယ်ကသူသိတော့မကြတော့အဲ့ဒီကနေဆက်ပြီးတော့တွေ့တယ်ဆရာစော်ကြီးကဩတဲ့ကာယာစာကြီးတို့မူးမတ်တွေတို့တကောင်းပြည်သူလူထုတို့ကတော်တော်အပါလားဒီအဖြစ်ကြီးဆောက်ထားတဲ့မန္တကြီးကိုဟာပြီးသွားပြီဆိုပြီးတော့ထိနှံအပ်ပြီတော်တော်အပါလားဒီမန္တကြီးကအတူကြီးအဖြစ်ကြီးဆိုတာနော်အဖြစ်ဆောက်ထားတဲ့မန္တဆိုတာသူတို့မသိဘူးလားဆရာစော်ကြီးတွေ့တယ်နော်ကာဇာကြီးကိုလည်းသူကဘယ်လိုတွေ့လဲဆိုတော့ဩဒီကာဇာကြီးကတော်တော်အားတာပဲနောက်မှသူကဆက်တွေးတယ်
dalam apa yang macam mabu le? Mana tu iya, tu iya macam tu lo tidak be, tidak mabol. Tiada ni bahaya untuk lekan lekan sura, bahaya untuk makan gua dah le. Kalau iya le makan gua pun, amat iya le makan gua pun, tapi tidak le makan gua pun. Di mana dia mampir halahai pun mampir aku, bahaya le. Kalau iya, ni gua sesuatu pilih me. Enak jom, ada orang sah pada na, mau dah punya, mau bawa musuh, cutora pilih me, senar. Muka dia le, no, kenapa? Wah halu, sah halu. Sabau di mana lu? Dah soin lo, kau ngasah moyo bi. Bisu lu ada di mana? Kau makan gua pu. Heng, bisu ni ada, makan gua do. Ha, dekau bisu liha tu, nene cek dana, nengah itu lu jalan bala. Tapi ye, jauh ye sura dekau bisu itu bang bapu. Baru di ngah di mana bio penle kau lain di lade. Dekau bisu dia toro arah, toro dongah belu, sazu itu je. Tapi me, not tapakan ni sazu itu pihon duit. Tapi me, kahaja iha. Tu ni kahzang aku sesuatu tuh kahat wala lu macam mana jangan orang, nampak mula lagi orang, siapa tu? Tu ha sesuatu tu soalnya, asal dia mana sesuatu kisah tu lemah kaya. Ani ni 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 lu dah mabel lu tu tiga. Elo bahagian kahzang ini elu cipta le, sesuatu ni. Di muka dia le, no sabau tu mampir lo kahzang esia bahagian ya mabel supir lo, elu mana le macam mau le, elu mana ke asal dia mana sesuatu sesuatu kah mabel le. Tak mungkin bila ni le, ngaji masa itu sih malu, macam mau le. Si le ni mana ku sahbi mah mau le. Tapi yang bahagian le, saya tu tuh dia tapi tu tu ya. Dah so yang kahzang ni mana adu itu, tiada jinai, lekhan lagi dah, makan gua dah, macam apa dah bahagian le, hobi, saya tu ya. Kahzang ni ha, tu ku yo, kahzang itu yo, muka itu yo, tak mungkin bila ni yo, dan ini ni cincau thalu pilih. Manda awma dari nyutara pinai, manda api malah dulu di dahaga ini sahun pinai. Elo jauh biro dahiu aduh mandi dahane, no mau dahiu mandi dahane di mana jiu lekang leher. Dalam saya sebut pihon dua pihon, saya biro aduh no yudi logically dulu gua. Jono papi di mana sahut he maro jono aduh dari telu mama bawa ule, yasun sehari elo ye mata bawa ule, dalam ye mata bi mana jono elo aduh mide. Jono terima ni le, kahaja sange le, ayo hau memang terima uli le, hau cing le hau mabo le, mahau cing le ni mabo le. Saya tu je, tu dua ni, kau tu piang piap lagi, no? Piap lagi le, piap lagi le, piap lagi macam piang lagi, piang piap lagi le, piang biro mah, nampak tu kulo. Saya tu je, ni kau cula le, oh, loga ini mah, tu kulo jono piap tu awal le, balas ulo. Jawa tu tu ni, tu ni aja ngah, senyap ada ka? Macam jawa tu ni, kui kui aja ngah, senyap ada ka? Jono di sana, biyehi, wibi aku tu ko. Cita tu ni kui kui aja ni, siapa je? Macam mana tu tu ni adu ni aja ni, siapa je? Eni aw, you bilah siapa je? Cao ni aja tu ni adu si ni aja ha, siapa baraga? Macam apa tu ni kui kui aja ha, siapa je baraga lu? Siapa je? Ni kau cuba le, jangan cai le dah. Di chat yang pasal macam ni, sabar tu pertama ada macam apa le?